จันนั่นนะคนมาไปทานเทปีแล้วยักษ์เมียสุรเล็กตัวลูกการลาตัวเราดูเป็นสิ่งที่ว่าเนี่ยสิ่งที่เราหาเรื่องที่เด็ดนั่งที่ทำเอาเยอะมีรูปสิ่งที่เพียงกานั่งที่หาเรื่องที่สิ่งที่อยากแบบนี้เป็นแบบดิมาเลเซียดิมาเลตรูชิดเลยที่หาเรื่องเลยตัวเรานี่ที่เกิดชิ้นดองสไตล์มาวันเช้าที่มามันเนี่ยสินะมีชาวเลวที่ว่าเด็กชิดท่าระมีอะไรที่ละเอียดจัดเลี้ยงเลยจัดเดียวจัดกองเรียวใช่ไหมที่ว่าที่รู้เนี่ยดิลิฟต์สไตล์ชิ้นดองสไตล์เจ็ดเชียนบ่จัดดีจัดดีมากจีสันดานี่เลยที่รู้ลูกเดี๋ยวมาละตัวสไตล์เลยเจ๊อังกฤษที่ผมสอนว่ามันไม่เหมือนนักอิสลามอะไรนะkan tak boleh terus Jote awalnya Mega tema Himalaya belum call Johnny Dolai dah Oh Sama sister Ji saya fikir apa tu jangan mana jai ni dia buat shit nice right tapi dia nak cing ni dah tak pi cima pi mana pi mamu tak pi masuk ni pobi dia dia ni so aku bahkan je je要人了，我买的。dinner လုပ်တာကိုဝတ်မှုဆွေရောမေတ္တာလူရောကြိုထည့်ရောဒီ
brothers and sisters တို့အကုန်လုံးခမေတော်တောင်းတယ်ဒါဒီလိုဆန္ဒနော်နည်းနည်းဆုံးဒီဟာကိုကျွန်တော်စပြောပါတယ်ဆိုတဲ့ဟာကတော့အဲ့ဒါလေးနဲ့စပြောကောင်းမလား sign up to cross ကဲသူစီဂျီမနော်ချက်ပြီးနမတေက position နဲ့တော့နာမစက်ကပိုင်မချမ်းဒါ procession နဲ့ position ဆိုတော့ဘယ်လိုဟိုရှယ်နေဖြာကြောင်းနေတော့လို့တော့တော့ secretary နဲ့ Brahma လို့တော့ရင်ဘယ်လိုနေလဲပေါ့နော် and then show that should be used as sign of the cross ဆိုတော့ဒီစကမစစ်စနေရပေါ့နော်ဒီမြို့မှာပေါ့ဒီထန်တရမြို့မှာကလေးမလေးစနစ်နဲ့အရွယ်ကလေးမလေးကငငယ်တော့သူကစိတ်ဒဏ်ရာ break လုခံထိတာပေါ့နော်အဲ့ဒီကလေးတွေကဒီဟိုပေါ့ဒီ chat ကြောင်းမှာလာပြီးတော့ဟိုပေါ့ဆောက်ရှောက်ဖို့လာအပ်တယ်ဒီကလေးလေးငငယ်လေးကတည်းကကူစုကူးထောင်လာတဲ့မဆရာ sister လေးပေါ့ဒါမျိုးမဲ့ကလေးတွေပေါ့နော်ကလေးကငယ်ကလေးကစိတ်ဒဏ်ရာရတယ်အားငယ်တဲ့လူကြောက်တာပေါ့အဲ့ဒီကလေးကကြီးပြင်းလာခါကြတာမမျော်လဲပဲနဲ့ဟာလာကိုရီးယားလူမျိုးဒီမှာပရဟိတပစ္စည်းတွေလာလူရင်းနဲ့ဒီချက်ကြောင်ရောက်လာအဲ့ဒါမှဒါဒီကလေးမလေးရဲ့ဘဝမှာဟိုပေါ့ထန်ဆိုတဲ့အကောင်လေးရဲ့ဒါလေးပဲသူတို့ရင်းရင်းနှီးနှီးကိုတစ်စဲယောက်ျားလေးဆိုကြောက်တာပေါ့နော်အဲကြောင့်ဆိုအဲ့ဒီဘဝကိုသူ့ရဲ့ဘဝကိုဖာသာကြီးကပြောပြခါကြတော့ဒီကိုရီးယားကောင်လေးကသူ့ဘဝကိုစာနာပြီးတော့ပြီးတော့သူက trust တောင်းမှဟိုတချင်းဆိုအရန်ကောင်းတယ်လေအတန်အရန်ကဟာကြဟိုပြိုင်ပွဲတွေရှိရဲဝင်ပြိုင်ပါလားဆိုတာသူကကြောက်တာလူကြောက်တဲ့ခါကျမဖြစ်နိုင်ဘူးပေါ့နော်ဒါပေမဲ့အားလုံးကစိတ်တက်ခေါ်အားလေးသူ့ပြီးတာပေါ့ဒါပဲဆိုတာဒီလိုမျိုးစိတ်တရားရတဲ့ကလေးတွေကိုဒါဟိုပါပေါ့ sister လေးဒါဒီ father လေးကဒီလူငယ်လေးကိုတင်ပေါ့ဗောနော်ဒီမိဘမဲ့ကလေးတွေကိုမြေတောင်မြောက်ပေးပြီးတော့နေရာတနေရာရအောင်တောဖို့ပေးတဲ့အဲ့ဒီဟာပေါ့ရည်ရွယ်ချက်လေးတွေပေါ့နော်ကလေးကနောက်ဟိုပေါ့အားပေးမှုကြောင့်သူပြိုင်ပွဲတွေဝင်နေတစ်စိတ်တစ်စိတ်သူအောင်မြင်ဆိုတော့နောက်ဆုံးကိုရီးယားထိသူရောက်သွားပါအဲ့ဒီဇလန်းလေးမစလို့ကတော့အကုန်လုံးမြေတောင်မြောက်ပြီးတဲ့ sister တွေနေရာပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကက်သလစ်တီလာရှင်နေတဲ့တရုတ်ဆောင်တာကဒီပထမဆုံးချိန်လားအရင်တော့တရုတ်ဆောင်ဖို့တာရှိလားဒီလိုမျိုးအဲ့လို character ကတော့ဒါပထမဆုံးပါပဲဟုတ်ဆိုတော့အခက်ခဲလေးတွေဗာလေးရှိလားမရှိပါဘူးဒီမဲ့တစ်ခုရှိတာပေါ့နော်ဒါကိုတရုတ်မဆောင်ခင်သူရဲ့ပေါ့ဘာသာရေးကိုမစလို့အရင်လေ့လာတာပေါ့နော်သူရဲ့အနေထိုင်အပြောဆိုမစားစင်မှုပေါ့အဲ့ဒါလေးကိုအရင်လေ့လာရတယ်ပြီးတော့ဒီမှာရှိတဲ့ sister လေးကိုလည်းမေးမသိတာလေးမေးရတာပေါ့နော်ဆိုလည်းအဲ့ဟာကဟိုပါပေါ့ကျောင်းမှာဆိုတော့ဒီဟိုပါပေါ့ဒီကွာရချင်းပါရဆိုတဲ့ sister လေးတီးနေကြဆိုတာမစက်လည်းအဲ့ဒီထဲမှာသူထက်ထားပါပေါ့နော်တကယ်ကြမစက်မတီးတတ်ဘူးဒါ fake တီးဒီလိုပဲဟိုပါပေါ့အမှုပညာအရာဒီလိုပဲတီးဆောင်တာပေါ့နော်ဟုတ်တယ်မလဲဟုတ်ကဲ့အောင်မြင်ပါစေဒီစကားလေးဟုတ်ကဲ့ပါ PS နဲ့